ကောင်စီရဲ့မြန်မာတက်လုံငန်း MDE ကရန်ကုန်ကျွန်းတက်လုံတန်ချိန်1800အပါဝင်တက်မာတက်လုံတက်ခွဲသားတန်ချိန်12050ကိုရောင်းချဖို့အတွက်ထပ်ပြီးတင်နာခေါ်ယူထားပါသေးတယ်တက်ကုံကြံရောင်းချမှုကိုစစ်ကောင်စီရဲ့လက်အောက်မှာရှိတဲ့မြမတက်လုံငန်းပြပရောင်းဝယ်ရေးနဲ့တက်ဆက်ဌာနကတာဝန်ယူဆောင်ရွက်နေရဖြစ်ပြီးရန်ကုန်ကျွန်းတက်လုံတန်ချိန်1800အပြင်တက်မာတက်လုံတန်ချိန်1000ခန်းကျွန်းခွဲသားပြပရောင်းတက်အခြေခံတန်ချိန်250ပါဝင်တယ်လို့ MDE ကကြေညာထားတာပါဒီဇင်ဘာလ15ရက်နေ့ကနေ30ရက်နေ့ထိနှစ်ပတ်အကြာအင်းစိန်မြို့နယ်ဂျိုကုန်းကမြမတက်လုံငန်းရုံချုပ်ရဲ့တော်ဝင်ခန့်မှန်းမှာရောင်းချသွားမယ်လို့သိရပါတယ်။ဒါအပြင်တတိယအကြိမ်ရောင်းချမှုအဖြစ်နဲ့စက်မှုကုန်ကြမ်းအတွက်အသုံးပြုတဲ့ကျွန်းတက်မာတက်လုံတက်ခွဲသားတန်ချိန် 18634 တန်ကိုလည်းကိုဗစ်စီးမြင်စည်းကမ်းနေတဲ့အညီအွန်လိုင်းစနစ်နဲ့ရောင်းချပေးသွားမယ်လို့လည်းတင်နာခေါ်ယူထားသိရလဲဖြစ်ပါတယ်။ဒါအပြင်စစ်ကောင်စီလက်အောက်ခံတရားစတာနဲ့တဘာဝပါဝင်ခြင်းထိန်းသိမ်းရေးဝင်ကြီးဌာနအနေနဲ့ COVID-19 ကြောင့် 2020-2021 ဘဏ္ဍာနှစ်မှာကျောင်းနဲ့တက်မာတက်လုံးတွေကိုလားစင်တင်နာရောင်းချနိုင်မှုမရှိခဲ့တာတက်စေကွက်တွေမကောင်းမွန်ခဲ့တာတက်အခြေခံစက်ရုံဖွင့်လှစ်ဖို့အတွက်ကန့်သတ်ချက်တွေရှိခဲ့တာတွေကြောင့်ကျွန်းတက်မာထုတ်လုပ်မှုကို2021-2022ဘဏ္ဍာနှစ်ထိတက်ထုတ်တဲ့ရာသီမှာတစ်နှစ်ရနာထားဖို့ကြေညာထားတာလည်းဖြစ်ပါတယ်တဘာဝတန်းဝိနဲ့ဆိုလာပေါင်းစပ်မှုတအားပေးဆက်ယုံစီမံကိန်းနှစ်ခုကိုဖော်ဆောင်မှုအတွက်ဒီဇင်ဘာလ6ရက်နေ့ရက်စွဲနဲ့စစ်ကောင်စီရဲ့လက်အောက်ခံလျှက်စစ်နယ်စွမ်းအင်ဝန်ကြီးဌာနလျှက်စစ်တအားထုတ်လုပ်ရေးလုပ်ငန်း EPGE ကတင်နာဖိတ်ခေါ်ထားပါတယ်။အမိခိုကင်းနဲ့လွတ်လပ်တဲ့တအားထုတ်လုပ်သူနဲ့တိဆောက်လေပတ်ပိုင်ဆိုင် IPP BOO ပေါ်အခြေခံပြီး Gas နဲ့မြေပြင်တက်ဆင်ဆိုလာအသုံးပြုမှု Hybrid Power Plant ကိုတိဆောက်ဖို့EPG ကကြိုးပမ်းနေရလို့ဆိုပါတယ်တတအကွင့်ကာလကိုစီးပွားရေးလုပ်ငန်းစတင်တဲ့အချိန်ကနေ15နှစ်အထိသတ်မှတ်ပေးထားပြီးဒါအပေးစရုံစီမံကိန်းတွေအတွက်လျှက်စစ်တအားထုတ်လုပ်ရေးလုပ်ငန်း EPG ကတရက်စာတဘာဝဓာတ်ငွေကုပပေး10တန်းကိုပံ့ပိုးပေးသွားမယ်လို့တင်နာခေါ်ယူမှုမှာထည့်သွင်းဖော်ပြထားပါသေးတယ်ဒီနေရာကိုတော့မကွေးမျိုးနဲ့မြင်းချံမျိုးတို့မှာတိဆောက်ဖို့အတွက်သတ်မှတ်ထားတာဖြစ်ပြီးစာချုပ်ပါ Hybrid Power Plant ကနေဓာတ်အားမဂါဝတ်100ထုတ်လုပ်နိုင်မှုအတွက်တဘာဝဓာတ်ငွေထုတ်လုပ်ရေးစက်ရုံနဲ့မြေပြင်ဆိုင်ဆိုလာထုတ်လုပ်ရေးစက်ရုံကိုအကောင်အထည်ဖော်ဖို့လိုအပ်နေရလို့သိရပါတယ်အဲ့ဒီပေါင်းဆက်တအားပေးဆက်ယုံစီမံကိန်းအတွက်မြေယာသိမ်းဆီတာတွေအပါအဝင်ဓာတ်ငွေပိုက်လိုင်းတွေ့ရန်တာစတာတွေကိုလေးလံဆွဲသူက၎င်းရဲ့ကိုယ်ပိုင်ငွေကြေးကိုအသုံးပြုခံရမယ်လို့ဆိုပါတယ်။စိတ်ဝင်စားတဲ့သူတွေအနေနဲ့တင်နာပုံစံတစ်ခုစီအတွက်ငွေကျပ်3သိန်းကျပ်တင်မှာဖြစ်ပြီးဒီဇင်ဘာလ10ရက်နေ့ကစတင်ပြီး2022ခုနှစ်ဇန်နဝါရီလ6ရက်နေ့နောက်ဆုံးထားပြီးနေပြည်တော်မှာရှိတဲ့ EPG အဆောက်အုံနဲ့တက်ဆိုင်ရာရန်ကုန်ရုံးခဲတွေမှာလာရောက်ပေးသွင်းရမယ်လို့ကြေညာထားတာဖြစ်ပါတယ် Facebook နဲ့ Instagram တို့ရဲ့ Making Company Meta ကသူတို့ပိုင်ဆိုင်တဲ့ Social Media Platform တွေပေါ်ကနေမြန်မာအနာသိန်းစစ်တပ်ရဲ့ထိန်းချုပ်မှုအောက်မှာရှိနေတဲ့စီးပွားရေးလုပ်ငန်းတွေအလုံးကိုကိုစားပြုနေတဲ့ page စာမျက်နှာတွေ group အုပ်စုတွေအကောင့်တွေကိုဖယ်ရှားလိုက်ပါတယ်အနာသိန်းစစ်တပ်ရဲ့စီးပွားအဖြစ်သိထားသမျှလုပ်ငန်းတွေကို
Facebook အပါအဝင် Meta Company ကပိုင်တဲ့ Social Media Platform တွေမှာရှေ့ခွင့်မပေးတော့တာလည်းဖြစ်ပါတယ်ဒါဟာရိုဟင်ဂျာဒုက္ခသည်တွေကိုကိုစားပြုပြီးအမေရိကန်နဲ့ UK ရအဖွဲ့တွေက Facebook ကိုအမုန်းတရားဖြန့်ချီပေးခဲ့မှုကြောင့်အမေရိကန်ဒေါ်လာ150ဘီလီယံရလို့ကြောင်းတရားစွဲဆိုမှုပေါ်ပေါက်ပြီးရပိုင်းအတွင်းမှာ Facebook Meta ကုမ္ပဏီကအခုလိုဆောင်ရွက်ခဲ့တာဖြစ်ပေမဲ့လည်း Meta ရဲ့ Asia Pacific မူဝါဒပိုင်းဆိုင်ရာအကြီးအကဲ Jaffa Elfrinkel ကတော့အခုလိုအရေးယူဆောင်ရွက်တာကတော့ရိုဟင်ဂျာအရေးမှာရော်ကျွေးငွေတောင်းတဲ့ကိစ္စနဲ့မသက်ဆိုင်ဘူးလို့ဆိုထားပါတယ်။အနာသိမြမစစ်တပ်အပေါ် Facebook Meta ဘက်ကပြစ်မှတ်ထားပိတ်ဆို့အရေးယူရာတွေကိုတိုးချဲ့ဆောင်ရွက်တဲ့အနေနဲ့စစ်တပ်ပိုင်းစီးပွားရေးတွေစစ်တပ်နဲ့ပတ်သက်ဆက်ဆက်နေတဲ့လုပ်ငန်းတွေအပေါ်မှာပါအခုလိုပြုလုပ်ရတာဖြစ်တယ်လို့ Mr. Frinkel ကဆိုပါတယ်။ဒီလိုဆောင်ရွက်နိုင်ဖို့အတွက်ဘယ်စီးပွားရေးလုပ်ငန်းတွေကမြန်မာစစ်တပ်နဲ့ပတ်သက်ဆက်ဆက်နေတယ်ဆိုတာကိုဖော်ပြနေတဲ့အသက်တေအထောက်အထားတွေဆောင်ရွက်စာရတွေကိုနိုင်ငံတကာအတိုင်းဝိုင်းနဲ့အစိုးရမဟုတ်တဲ့အဖွဲ့အစည်းတွေရှိကနေရရှိထားရလို့ Mr. Frinkel ကထုတ်ဖော်ပြောဆိုလိုက်ပါသေးတယ်မြန်မာစစ်တပ်ကရှယ်ယာအများစုဖြစ်စေအ ਨੇ စုဖြစ်စေပါဝင်ပတ်သက်နေတဲ့စီးပွားရေးလုပ်ငန်းတွေသက်ဆိုင်တာတွေကိုဖယ်ရှားသွားမှာဖြစ်တယ်လို့လည်းမတာကုမ္ပဏီကထုတ်ပေါ်ကြေညာထားပါတယ်စကောင်စီရဲ့ညွှန်ကြားချက်နဲ့မိုဘိုင်းအင်တာနက်အသုံးပြုခါနှုံးထားတွေကိုဒီဇင်ဘာလ10ရက်နေ့ကစတင်ပြီးအရင်ကထက်နှစ်ဆနီးပါးတိုးမြင့်လိုက်ပါတယ်မြန်မာနိုင်ငံမှာဆက်သွယ်ရေးတယ်လီကွန်လုပ်ငန်းတွေဆောင်ရွက်နေကြတဲ့ MPT, Telinor, Ooredoo နဲ့ Mindtel Operator 4ခုစလုံးကမိုဘိုင်းအင်တာနက်စေနှုန်းတွေကိုနှစ်ဆနီးပါးတိုးမြင့်လိုက်တာလည်းဖြစ်ပါတယ်အရှင်ကတော့တက်တထောင်ဆိုရင်မိုဘိုင်းဒေတာ1 GB နီးပါးရရှိခဲ့ပေမဲ့အခုအခါမှာတော့1 GB ကို7000နီးပါးကုန်ကြတော့မှလည်းဖြစ်ပါတယ်။အရှင်က950 MB ကို996ချက်အခု996ချက်ကို525 MB လောက်ပဲရရှိတော့တာလည်းဖြစ်ပါတယ်စကောင်စီလက်အောက်ခံစစ်တွေရေးညွှန်ကြားမှုဦးစီးဌာနရဲ့မကြာသေးခင်ကညွှန်ကြားချက်တွေအရဝန်ဆောင်မှုတွေ data နဲ့အတန် package တွေအပါအဝင် promotion package တွေကဝန်ဆောင်မှုအချို့ကိုဈေးနှုန်းပြောင်းလဲသတ်မှတ်တာနဲ့တချို့ကိုယာယီဆိုင်းငံ့သွားမယ်လို့ MPT ကပြီးခဲ့တဲ့ဒီဇင်ဘာလ3ရက်နေ့မှာအသိပေးထုတ်ပြန်ခဲ့တာလည်းဖြစ်ပါတယ် and people are seizing the chance to leap into cyberspace. ဒါပေမဲ့လက်ရှိဝယ်ယူထားပြီဖြစ်တဲ့ဝန်ဆောင်မှုတွေနဲ့ promotion package အစီအစဉ်တွေကိုတော့သူတို့ရဲ့တက်တန်းကုန်ဆုံးတဲ့ရက်ထိဒါမှမဟုတ်ရရှိအသုံးပြုနိုင်မှုပမာဏကုန်ဆုံးတဲ့အချိန်ထိအပြောင်းလဲမရှိပဲအသုံးပြုနိုင်မယ်လို့ဆိုပါတယ် mobile phone market selling sim cards for around $1.50လက်ရှိပြောင်းလဲလိုက်တဲ့ mobile internet အသုံးပြုခနှုံးထားတွေကTelinor နဲ့ Ooredoo operator တို့က internet package အတွက် 1 GB ကို 1,990 ကျပ်ရှိပြီး MPT operator က 935MB ကို 1,996 ကျပ်နဲ့စကောင်စီကပိုင်ဆိုင်တဲ့ Mindtel operator က 512MB ကို 968 ကျပ်နဲ့အသီးသီးစင်းလုံးတွေပြင်ဆင်တိုးမြှင့်လိုက်ကြတယ်ဖြစ်ပါတယ်မြန်မာနိုင်ငံမှာမိုဘိုင်းဖုန်းအသုံးပြုသူအရေအတွက်က MPT မှာ23တန်း Telinor က18တန်း Ooredoo က15တန်းနဲ့စစ်တပ်ပိုင် Mindtel က10တန်းရှိရလို့မိုဘိုင်းအော်ပရေတာတွေကထုတ်ပြန်ထားတဲ့ကိန်းဂဏန်းအချက်လက်တွေအရသိရပါတယ်ပခုံးကူကျက်တွန်ကုံစီတိုင်းတဲ့ကိုနိုဝင်ဘာလအတွင်းမှာຫນွေကျက်တွန်ဤကုံချိန်ပိတ်တာ48သိန်းထိစံချိန်တွင်အများဆုံးဝင်ရောက်လာတဲ့အတွက်ကုံတဲတွေအနေနဲ့ပွဲရုံတွေမှာအရှုံးပေါ်နေကြတယ်လို့သိရပါတယ်။အရင်လအရင်ထံတလောက်ကုံချိန်10သိန်း12သိန်းလောက်ဝင်ခဲ့တာဖြစ်ပြီး
စတလာပိုင်းတရက်နေ့ကစပြီးပခုတ်ကူကုန်စီတိုင်းစတင်ဖွင့်လှစ်ခဲ့တဲ့အတွက်လေအခုလိုကျွတ်နေတွေကအများအပြားဝင်ရောက်လာတာဖြစ်တယ်လို့သိရပါတယ်ကျက်တွန်နေအဝင်များပြီးဈေးနှုန်းကလည်းအောက်ဆအနေနဲ့တပိတ်တာကိုငွေကျပ်80ဝန်းကျင်မှာရှိနေရဖြစ်ပြီးကုန်တယ်တွေနဲ့ပွဲရုံတွေပါအရှုံးပေါ်နေကြတယ်လို့သိရပါတယ်ပခုတ်ကူကျက်တွန်ကုန်စည်တိုင်းဟာ COVID-19 ကြောင့်6လပိုင်းကလေးကစတင်ပြီး3လအကြာပိတ်ထားခဲ့တာဖြစ်ပြီးနိုဝင်ဘာလ1ရက်နေ့မှာပြန်လည်ဖွင့်လှစ်ခဲ့ရလို့သိရပါတယ်ရောက်ပါတယ်